sonra ne? Yaran abdestle. Amen. Yaran abdestle sonra ne kalmış oraya var? Nirvana duranlara Sırana nirvana, vikamına nirvana, damıksıra nirvana, patikpatati nirvana, sonra nirvana, lenyocam var. Nirvana duranlara Nirvana Nirvana di edena di nirvana edena edena inyibhanja yagarya yagra saito vinitadu di nirvana chokyagun di edena dhoro yagra saito vinitadu chokyam chintu tati chok nirvana nirvana nidhi yagra saito vinitadu chokyam นิพพานอาจารย์อาจารย์นิพพานเจ้ามาอโจนิพพานโซดาก็ยานาติปิมะยานาติปริวันสุตติเนาะโจเรปัวละในนิพพานโอโจนิพพานยะคุญะหมอกปี้ยะในนิพพานโอเสสิกัตตะวะลงยะในนิพพานโอนิโรธะติสสาโลจึงโคราเนาะไอ้ว่านิโรธะติสสาโจเรโซดานิโรธะติสสานิพพานอาจารย์โจมเลยนิพพานฮะ ที่เรามาเนี่ยในบ้านเจ้ามีเนี่ยคงยึดเนี่ยคงยะน่ะบาเว้ยอะกูเนี่ยมีต้องคงต้องมาเว้ยนอนเนี่ยมีเนี่ยคงยะเลยเนาะประการอย่างนั้นบาเว้ยต้องทําเยอะเลยคือจะบ่มาเว้ยย้อนอีกทีไว้ปัตตนาอัตถะเนี่ยยกอีกทีช่วยกันนี่ในบ้านเจ้าย้อนน่ะโตยะเลยคือตัวนี้มาตะคงคือคิดอยู่ตรงเนี้ย เออเทราวาระอายุสั้นนิพพานะยะคุเทราวาระอายุนิพพานะยะคุเสร็จขึ้นตัวอย่างนี้ครับเนาะเสร็จขึ้นตัวอย่างนี้ครับดาวเจอดาวนี้เราเดี๋ยวเราเจออย่างนั้นเลยสรุปเวลานานกว่าอธิบดีที่จะเต็มมาจะโชว์ว่าในทางตัว โยมเวรณาริปัญญาริเป็นหาระริวิญญาณิสิเหดูดิสิเหมือนกันเนาะแต่ว่าดูดิสิเนี่ยไม่ฟังแต่ว่าบางมาไม่สิหูละหาญญีไอ้ละหาญญีเนี่ยหูเสียเตียริบาลีอาทุจิโรดูดิสิปิโรเวรณาริไม่ฟังละหาญญีไม่ฟังถ้าเราประมาณนี้มาสิอ่ะเนาะประมาณนี้มาสิอ่ะยุนิบังเนี่ยขอเนี่ยขอได้ยะล่ะ นั่นน่ะที่มันตายตัวช่วยมาอ่ายุนิพพานคือละหาญญ์นิพพานขอบาลาตัวดูเสียน่ะได้แล้วเสียแล้วนะถ้าเราวิปัสสนาอัตถะเตโซราหาเห็นนิพพานโนมีเห็นโนอยากเห็นโนอยากเห็นโนวิปัสสนาอัตถะจายาเข้ามั้ยล่ะเนาะ ဘာမှအဘိဓမ္မာရှိတဲ့နိဗ္ဗာန်မျိုးပြန်တယ်ဒီဝိပဿနာဟာဘာမှအမှန်ကြတဲ့ဝိပဿနာဖြစ်ပေါ်မှာပေါ့။ဟုတ်ပါ။နော်။ဒါမျိုးဒီလိုပြောရတယ်လေဆိုတာနိဗ္ဗာန်ဟာမတရားဖို့တရားနိဗ္ဗာန်တရားဟုတ်လား။မတရားမတိပါဖို့လေးပါ။နိဗ္ဗာန်ပရိယလို့တရားဆယ်ပါးရှိတယ်မဟုတ်ဘူးလား။ဟုတ်ပါဘူး။နိဗ္ဗာန်လေတရားကုန်ရင်ပါမိဘူးလား။ สันติกะอากาลิกะเอหิปัตติกะอัปปนิกะเสสตังวิริตะวะเตยะกุมชอบกว้างอยู่ล่ะสันติกะโกรณียะเข้าล่ะอากาลิกะเฉยๆอายุติดได้อ่ะเข้าล่ะเอหิปัตติกะสุรวะโกชื่อว่าชื่อว่าเย็นมาเดี๋ยวไต่ต้นไหนได้อย่างนี้แหละเตยะกุมเนาะเอหิปัตติกะอวานิกะใกล้อยู่ในสังฆัตตะเตใกล้อยู่ท่องอยู่ทัตตะเต ตะโพเตียะเลยขึ้นมาเลยเนี่ยไม่ผ่านเนาะเจตตังวิริตะวะเวญโญหิเวญโญหิปัญญาสิโรติเจตตังอติชังเวญโญปัญญาสิโรติติเจตตังอติชังเจตตังเวญโญหิอติชังเวญโญปัญญาสิโรติเจตตังอติชังวิริตะวะขั้นตั้งเนี่ยมันตัดอยู่ที่อ่ะเนาะ ดานิพพานเว้ยเข้าป่ะล่ะเดี๋ยวทุ่งแจ๋จะฉ่าออกมาเข้าป่ะล่ะเนาะถ้าอย่างเตยอ่ะหาหน้าที่ขึ้นมาทางเนี่ยเปลี่ยนเส้นซะเลยป่ะ
ဒါတော့တဘောပေါက်ခြင်းနဲ့ပေါက်သွားမနဲ့နာမည်နောက်မှာတဘောပေါက်ခြင်းနဲ့ပြန်ပေါက်သွားနော်အဲ့ဒါရတာမယနာမိဂုဏ်ရတာအဋ္ဌရတာအကျိုးရရတာဓမ္မရတာအကြောင်းရရတာလောကီကြောတာဘုရားဗုဒ္ဓရတာနိဗ္ဗာန်ရရတာအဲ့ဒါရတာဆိုတာမေလေးပါးရရတာဓမ္မအဋ္ဌရတာဆိုတာမေလေးပါးရရတာ ဓမ္မရတာဆိုတာမေလေးပါးရရတာဘုရားရတာဆိုတာနိဗ္ဗာန်ရရတာလောကမင်းစိုင်းကောင်းစောက်ွဲသူချင်းစံညာပါကအရတာတွေရှိလို့ရှိတယ်ရှိပါရဲ့နော်အဲ့ဒီအရတာတွေသံသရားတဲ့ခါကျဒါကသားတယ်ချိုးတယ်ရှင်းတယ်ငါနဲ့စက်တယ်ဖန်တယ်ခါတယ်လို့ဒီအရတာမသိကြဘူးသိပါရဲ့တရားမှာတကယ်အရတာပုံရအောင်ဟုတ်ပြီလားမှန်ပါဘုရားတော်တော်လည်းဒိဋ္ဌိပြုတ်တိုင်းအရတာမျိုးခံစားခြင်းမှာခံစားရတတ်တယ် ဉာဏ်ကြည့်ကြည့်တယ်လို့ပဲဉာဏ်သိသိတယ်ဒီကိစ္စကနော်အထာရတာဓမ္မရတာဝိမုတ်တိရတာဒါတွေတော့ကတော့ခံစားတတ်ခံစားတတ်ရခံစားတတ်တဲ့တတ်ပြီးပေါ်ပါလိမ့်မယ်ဟုတ်ပြီလားအဲဒီတော့နိရောဓဆိုတာချုပ်ငြိမ်းကြောင်းဒီလိုလေးဘူးလားနိရောဓတိအေဒနာတိနိရောဓအေဒနာဤနိဗ္ဗာန်ကြောင့်ရာရောရာရာစိုက်တော်ပြီးဒီသာဖြစ်ပါတို့ဒီနိရောဓဉာဏ်ကြည့်ချုပ်ငြိမ်းကြောင်းဤ နိဗ္ဗာန်အကြောင်းမဖြစ်ဘူးလားဖြစ်ပါသေးပါနော်အစ်ကနေထွက်လာတော့အမိုက်မှောင်ကိုပြန်ရောက်တယ်ကျောက်သွားတယ်ကျောက်သွားတယ်နော်ကျောက်သွားတယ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 ်
တယ်ဆိုတော့ချွတ်ချွတ်ဆွတ်ဆွတ်ကြည့်ကြမလားဒီလိုလည်းမသိပါဘူးဟုတ်တယ်ခင်ဗျဥပမာရှင်းရရုပ်တဲ့ဥပမာပါပဲနော်ခင်ဗျဥပမာအားဖြင့်တူတယ်လို့ဒီလိုဥပမာပြရတာပါပဲနော်အဲ့တော့ချုပ်ချမ်းတဲ့ဘောတရားဟုတ်ပြီလားနော်ဘာချုပ်မှာတော့ညာကစိုက်တဲ့ကိဉ္စတာချုပ်မှာညာကနုတ္တရာပရိဘောညာကနုတ္တရာစရှိတဲ့အနုတ္တရာကိဉ္စတာချုပ်မှာနိဗ္ဗာန်ကပရိယုဌာနကိဉ္စတာချုပ်မှာမဟုတ်ဟုတ်ပြီလားဒါမှသတိထားနော်အကြောင်းတရားချုပ်တယ်ဆိုတော့ပရိယုဌာန်အကြောင်းတရားချုပ်တာကလောကီဘက်ကချုပ်ပြစ်တာဟုတ်ပြီလားအနုတ္တိယကိဋ္တာချုပ်တာကနိရောဓသစ္စာခေါ်တဲ့နိဗ္ဗာန်နဲ့မဲ့ကညှက်တတ်ပြီးချုပ်သွားရတာ။ဘုလားမကွဲပါဘူး။နော်သတိထားနာလို့ချုပ်တဲ့နိဗ္ဗာန်မဟုတ်ဘူးနိရောဓနာမျိုးပေါ်လာရတာ။ဟုတ်ပြီလား။အဲ့ဒီနိရောဓချုပ်တဲ့သဘောတရားတွေကိုရသော်ပြန်ရှင်ကိုရောမြတ်လက်ထက်ကာကလတုန်းကလဲနိဗ္ဗာန်ဆိုတာဘယ်လိုပါလဲဘုရားကဒါတိုင်းမေးတဲ့လူတွေရှိရဲ။သာဝကတွေမေးတဲ့ပုဂ္ဂိုလ်တွေလည်းရှိတာပေါ့ဟုတ်ပြီလားအခုနဲ့မပြောကြဘူးနိဗ္ဗာန်ဘယ်လိုလဲဟမ်မပြောဘူးလားပြောတယ်နော်ပြောရင်ဘယ်လိုဖြစ်မလဲຢာကစာရှိတဲ့ကိလေသာတွေချုပ်ချောင်းကိုပါပေါ့မယ်နိဗ္ဗာန်အခုထိုင်နေတဲ့ချိန်ခါမှာသာကိုဆွဲလန်းတဲ့သဘောတရားသမိဆွဲလန်းတဲ့သဘောတရားပစ္စည်းဆွဲလန်းတဲ့သဘောတရားသိကြလားမသိဘူးလားသိပါပါဒိဋ္ဌဟုတ်ပြီရေးလိမ့်မလားအဲ့လိုမရှိဘူးပြောမရှိဘူးလို့ယောဂီတို့ကပြောတော့ဉာဏ်ကဆိုင်နေတယ်လို့ဉာဏ်ကသစ္စာဆိုင်နေတယ်လို့ပြောရင်လက်ခံနိုင်မှာမခံနိုင်ဘူး။ဒါကံတိကငါတို့ဉာဏ်ကသစ္စာပြတ်သွားနေမယ်။ဟုတ်ပြီလား။ရှိနေသေးလား။မရှိဘူးနော်။သာတွေ့သမီးတွေ့ပစ္စည်းတွေ့ဟုတ်တယ်မလား။အကြောင်းတွေ့အကျိုးတွေ့လူချုပ်ပြောရတာ။ဟုတ်ပြီလား။နော်။ရာဂစိုက်တဲ့ကိလေသာတွေပူပန်မှုတွေရှိနေသလားမရှိပါဘူးမရှိဘယ်တော့နေတယ်လဲချုပ်နေတယ်ချုပ်ချာကိုနိရောဓသိတာကိုမဂ္ဂသစ္စာနေပြီလားနော်အာရုံပြတ်ပါမလားဒါချင်းကုမကောတရားတော်စဉ်းစားဆင်ခြင်တွေ့တော့နေတဲ့အချိန်ကမှဟုတ်ပြီလားနာမရာဂစိုက်တဲ့ကိလေသာပူနေရှိသလားမရှိဘူးလားဆိုရင်နော်ဟုတ်ဒီမှာပြောတာမဟုတ်ဘူးဒီနေ့နေရာရောက်တဲ့အခါမှာလဲဟုတ်တယ်မလားနော်မရှိလို့ရှိရင်ဒီရောဆိုက်တယ်လို့ဒီလိုပြောရင်လက်ခံနိုင်ပါ့မလားနော်ဟုတ်ပြီလားမှန်ပါပြီရင်းနေပြန်ရာဂဆိုက်တယ်ကိစ္စတွေချုပ်ချောက်ဟုတ်တယ်မလားချ
ချုပ်ရလို့ပြောနေတယ်ပြောကြတာပဲမကြိုက်ရင်လည်းယူပေါ့ဒါတော့မထုတ်ပါဘူးဟုတ်တယ်မလားချုပ်ကြညာစွာဖျားလက်ထက်တော်ခန္ဓာလာတော့ကရှင်သာရိပုတ္တရာဆိုတော့ကြားဦးကြမှာပဲကြားဦးပါရှင်သာရိပုတ္တရာကမာရတ္တနာလကယောမပြင်းဆုံးပါတယ်မာရတ္တနာလကယောမပြင်းဆုံးအဲဒီတော့အဲ့လိုသတင်းသုံးနေတဲ့အခါသူရဲ့တူပဲပရဝိတ်ချက်နော်ပန္ဒရပရဝိတ်ပရိပါဒကပရဝိတ်ပရဝိတ်ချက်သူရဲ့အယူတူတာမဟုတ်ဘူးအဲ့ဒီအယူမတူတဲ့ပရဝိတ်ကစင်္သာတိပုတ္တရာတိလာပြီးတော့မင်းနော်နိဗ္ဗာန်နိဗ္ဗာန်တိအာဟုသောတာရိပုတ္တရာနိဗ္ဗာန်နိဗ္ဗာန်တိအာဟုသောတာရိပုတ္တာဘုဒ္ဓတိအာဟုသောတာရိပုတ္တငါရှင်တာရိပုတ္တရာနိဗ္ဗာန်နိဗ္ဗာန်တိနိဗ္ဗာန်နိဗ္ဗာန်ယေဝုသတိပြောဆိုနေကြပါလေရှင်များတို့သာသနာမှာတဲ့နိဗ္ဗာန်နိဗ္ဗာန်လို့ပြောဆိုနေကြတယ်နော်ရှင်များတို့သာသနာမှာနိဗ္ဗာန်နိဗ္ဗာန်လို့ပြောဆိုနေကြပါလေကတမနုခောအာဟုသောတာရိပုတ္တနိဗ္ဗာန်ံအာဟုသောတာရိပုတ္တငါရှင်တာရိပုတ္တရာနိဗ္ဗာန်နိဗ္ဗာန်ကတမနုခောဘယ်လိုပါလဲနိဗ္ဗာန်ဆိုတာဘယ်လိုဟာလဲဒါလိုက်တာမေးတယ်နော်ယုံကြည်လို့မေးရင်ဘယ်လိုဖြစ်လဲသိလားဘယ်လိုဖြစ်မလဲဥလောဘယ်လိုဖြစ်မလဲနိဗ္ဗာန်ဆိုတာဘယ်လိုလဲလို့မေးရင်ဘယ်လိုဖြစ်မလဲမေးရတော့ဟဲ့ဟမ်ယာရစိုက်တော်ကိဋ္ဌာရင်ချုပ်ကြောင်းဟုတ်မလားရာရစိုက်တဲ့ကိလေသာတွေချုပ်ချောင်းမှနိဗ္ဗာန်ဟုတ်မလားအခုထိုင်နေတာချုပ်နေဘူးလားဟုတ်ပါဘူးနော်ရင်းမလားရင်းပါလားရာရစိုက်တော့ကိလေသာတွေချုပ်ချောင်းမှနိဗ္ဗာန်လို့ရှင်းသားပြီးလို့ပြန်ရတာနော်ဟမ်နိဗ္ဗာန်နိဗ္ဗာန်နဲ့အဲဒီသဘုခါရကပရဘိတ်ကမေးတဲ့ခါကျတော့ရှင်းသားပြီးပုဗ္ဗရာကဘာဖြစ်လိုက်တယ်လဲဆိုတော့ယောခောအာဟုသောရာယခယောဒောတခယောမောဟခယောຍາເຂຍໂຕດັກຍໍມໍເຂຍນິບານັນຕິໂພກະຕິຍາເຂຍຍາກະຍິກົ່ງຈອກຫັ້ນລະເນນີ້ຖ້ວລະເນາະຊິບາດີປ່ຽວຕົວລະອະຫມໍມີປ່ຽວຕົວລະນີ້ຖ້ວລະລະພິນິຍາລະຖ້ວລະຫຍັງບາດີປ່ຽວຕົວອະເນນີ້ປ່ຽວດຸກຂະລະນີ້ຍາລະນີ້ຖ້ວລະຫຍັງອະຫມໍປ່ຽວບໍ່ຕ້ອງຫຍັງເນາະເນາະຫັ້ນລະນິບານໂຕຍິນໄດ້ຢ່າຫຍັງບາດີကျောက်သွားမလဲဘာလို့ကျောက်သွားမလဲညာကစိုက်တဲ့ကိဋ္တာတွေကျောက်သွားတယ်ဟုတ်လားနိဗ္ဗာန်ကအကြောင်းမဖြစ်ဘူးလားနေလားဟာအကြောင်းမဖြစ်ဘူးလားနော်အမှောင်နေကျောက်သွားတယ်ကျောက်သွားတယ်အကြောင်းကြီးဖြစ်မနေဘူးလားနော်အဲဒီတော့အာဟုသောငါစံသဘုခါရကပရပိုင်းညာရဲ့ခရောညာကရဲ့ကုံကြောင်းသောတဲ့ခရောဒေါကဒေါသရဲ့ကုံကြောင်းညာရဲ့ခရောညာကမုတ္တရာရဲ့ကုံကြောင်းဒေါသခယောဒေါသနုတ္တိယရဲ့ကုံကြောင့်မောဟခယောမောဟမောဟအဝိဇ္ဇာနုတ္တိယရဲ့ကုံကြောင့်ဤရန်ဤရမတရားကိုနိဗ္ဗာန်နိဗ္ဗာန်ဟောရဲ့ဝတ္တိသောအာယိနိညာရဲ့ကုံကြောင့်ဒေါသရဲ့ကုံကြောင့်မောဟရဲ့ကုံကြောင့်နော်ညာကဒေါသမောဟဆိုရင်လည်းအနုတ္တိယဟုတ်မလားညာကနုတ္တိယဒေါသဒေါသနုတ္တိယမောဟနုတ္တိယနဲ့ကုံကြောင့်အဲ့ဒါနိဗ္ဗာန်ဟုတ်ပြီလားသဘောကြပါမလားနော်မကြဘူးကြတယ်ပြောတော့ဒီလိုတက်လာဖြစ်တယ်ကြလားနော်ဒီလိုတက်လာဖြစ်တယ်ကြတော်တော်ဝေဖို့ဝေပါမှာအဲ့တော့ယံကနဲ့ကုံကြောင်ဒေါသရဲ့ကုံကြောင်ယံကနုတိယနဲ့ကုံကြောင်ဒေါသနုတိယမောဟအဝိဇ္ဇာနုတိယရဲ့ကုံကြောင်ကိုနိဗ္ဗာန်နဲ့နော်အဲ့တော့နိဗ္ဗာန်ဆိုတာကတော့ယံကရဲ့ကုံကြောင်ဒေါသရဲ့ကုံကြောင်မောဟရဲ့ကုံကြောင်နိဗ္ဗာန်ဘာနဲ့ကြည့်မလဲအကျင့်လုံးမနေဘူးလားနော်အပြည့်လုံးနေဘူးလားဘာနဲ့ကြည့်မလဲဘာနဲ့သွားမလဲလို့သဘုခါရကပြပိုက်သဘုခါရကပြပိုက်ဆိုတော့ဒီလေအပြည့်နဲ့တော့စဉ်းစားပြီးပုံပြတူပြနော်သဘုခါရကဆိုတော့သဘုကတည်းကတည်းကခါရကကစတည်းကစတင်နေပြပိုက်ပေါ့မမဘူးသူကလေဟုတ်မလားနော်အဲ့ဒီပြပိုက်ကဒါဖြင့်ညာရဲ့ကုံကြောင်ညာကနုတိယကုံကြောင်တော့ကနိဗ္ဗာန်ကုံကြောင်းဝိဇ္ဇာနိဗ္ဗာန်ကုံကြောင်းနိဗ္ဗာန်ဆိုလို့ရှိရင်ဒီနိဗ္ဗာန်သွားလို့ရအကျင့်များရောရှိပါရဲ့လားသင်ကြားလို့သာမဏေမှာနိဗ္ဗာန်
三个呀，两两年要四万元，那没得看见了，四万元，现在你中间了，喏，咱这记录性白哈里嘞，伢个也白哈里嘞，现在说啦白，伢个工匠那帮，伢个工匠那帮，多大工匠那帮，么哈工匠那帮，三个呀，今年的呀八嘞，喏，好没呢？人家说了把人家没得看见了现在你不必要了人家把个好给的没得这些是啦大妈的地大妈等着大妈发展大妈大妈大大妈的话大妈的话大妈的地大妈大妈的这个没听你说你不得查本来呀你说你不得查本来呀没过啥这就啥就就给你们了你说你你说这啥呢不得查本来呀今天啊阿勇究竟啊美国计划建立一万倍一好不好嘿就算要交给你一万倍一没个没得交给你没有喏啊今天没得没有的没得这啥啊今天呢没得这啥要交给你啊没得没得这啥没办法要交给你啊没得这啥好不好哎咱们这些咱们这个吧咱们我啥啥几个每天这八哈每晚要过呀见了对不对每晚要过呀见了对不对每晚要交完了对不对也没办法没办法哎呦气人这看见了不会就过来的咖喱的人啊都努力啊能够呢喏好不了啊那这八哈阿乌多马多马拉雅的阿乌多马现在一步的呀马多马达呀，马多马达呀，没没条件啊！兰萨巴呢？兰萨伊瓦森多罗迪亚林迪，啊，今天漂亮，兰森来讲呢，今天来讲，今天来讲呢，兰森来讲呢，都多嘞，没必要恁多钱呢？你们说那这啥？看你妈妈啦，看你妈妈啦，啊，看哪一部？把脚都挖的嘞，没必要恁呀。在你妈妈了妈在你哎呀妈没没有就在妈的就是这个哎呀没必须抓了呗就说我就在乎这样的不关系中等的好不了那也没有了那好不了哎呀呀呀在到给你打中也臭脚妈的你说的是啥好的吗呀呀在在给你打中也臭脚你说的是啥哎呀臭的臭的这个啊你罗啦，你罗念啦，这是太起码太紧，这是嘛太有些人，你这你罗啦，把人家叫过来，这是太把嘛你罗啦这是，你罗啦这是太把嘛你在哪叫嘛，好不了，喏，第二天，六个不六，一波来到那波，一波带，一波冲，第一天我都一波都不用嘛，你看嘛就。哎，你这样嘛，伢个在到给你打的，晓得哪么照顾呀？啊，你不，咱伢个在到给你打的，晓得哪么照顾呀？照顾，哪样照顾？嗯，你不吐嘛你不的，你不吐来了，张嘴嘛你不的，喏，你不你不你不吐进去了，张脚，发现没得嘞？伢个在到给你打的，晓，好不？哎，那你罗在这上头可罗样嘛？哎，那个你罗他。好不了，好不了，不了。撒戒，从容一点吧，严守的吧，撒戒，喏。我当年没得可怜的，叔叔在在念撒法，伢个在到给你打的，晓得啷个写不了？啊，写不，嘛巧不了，巧不了。咱撒法他啊，讲解没有了。撒法清净多啊，讲解，发现没得嘞？巧没得，哪里巧没得嘞？伢个在到给你打的，巧没得。撒法不行，讲不哪里没？好不了，喏，三判你的，三见你的，你看到吧？好不了，这搬了搬了，三见，三见你从伢个在这给你打的骗不啷骗不了，还骗不？喏，哎，我明白了，巧你的，好不了，巧你的，巧你的喏，咱也三判比较多嘛，包不了包嘛了，看那嘛巧姑娘，看那巧多巴多。这人家你知道的你不老干嘛心里把你们抽象了没没有了没有了没有了对了没有了别人家在到给你打的
ဖြစ်တလားမဖြစ်ဘူးလားမဖြစ်ဘူးဘယ်တော့နေတယ်ချုပ်နေတယ်ဒိင်္ဂနိရောဓဖြစ်မနေဘူးလားဖြစ်နေရဲ့မှာရင်နစ်နေတယ်နော်ရင်နစ်တဲ့လူကမုန်းမနေဘူးလားမုန်းနေတော့သူရာဂဆိုင်တဲ့ကိလေသာတွေဖြစ်ပါမလားဖြစ်ပါဘူးဟုတ်ဘူးလားမဖြစ်နိုင်ဘူးဒိင်္ဂနိမချုပ်ဘူးလားချုပ်ဘူးလားချုပ်နေတယ်ဝိညာဉ်နဲ့တွေ့လို့သိကြောက်တဲ့ပုဂ္ဂိုလ်ဟာရောရာဂဆိုင်တဲ့ကိလေသာတွေနော်အဲ့ဒီမိင္ကသတ်ကြည့်မယ်ကွာတင်းတဲ့နဲ့ချိန်ကအဲ့ဒီချိန်ကမှာရာဂဆိုင်တဲ့ကိလေသာတွေဖြစ်မလားမဖြစ်ဘူးမဖြစ်ဘူးဟာသင်္ခါရတော့ဟမ်ကြောက်နေပြီနော်ကြောက်တာပါတော့ကြောက်တာပါတော့ဒေါသနေဘူးလားသုံးနေနေဘူးလားနော်ဒေါသနေပြိက္ခာနေပြရမှာဖြစ်ဘူးလားဖြစ်တယ်အဲ့ဒီအလုပ်ပြဖြစ်တယ်ကွာခါလားမိရမှာမဟုတ်ဘူးကြောက်နေရဘူးဟုတ်တယ်မလားနော်အရိယာလူကြီးကဖြစ်တတ်တယ်ဟုတ်ပြီလားနော်အဲ့ဒီလိုတရင်ကချုပ်တဲ့သဘောတရားတွေကိုဘာခေါ်မလဲခက်တက်ခဏနဲ့ချုပ်တာကိုတရင်ကနေရောတာဟုတ်တယ်မတော်ညပြန်ပေါ်မှာပဲတရားအတုတကအဲ့ဒါကိုသိအကြောက်ပြကောင်းဟုတ်ပြီလားဘဝဒနာဘဝဒနာဟာနောက်ဘဝဆိုဒါနာပြုသီလစောင့်နေကနောက်ဘဝမညွတ်နဲ့အဲဒီလိုဘဝနဲ့ပတ်သက်ပြီးကျိုးတော်နေတဲ့အချိန်ခါမှာနောက်ဘဝမညွတ်နဲ့အစအရောဟာဖြင့်တဖို့ကပြောရတာပဲဟုတ်တယ်မလားနော်အဲ့လိုပြောနေတဲ့ခါကျဟိုရောက်တဲ့ခါကျတော့ကလှအောင်မဲ့ချောအောင်မဲ့ဆိုတဲ့ပေါ်လာတတ်ရင်ဒိဋ္ဌိနဲ့ညီရောလည်းဝိမနေဘူးလားနော်အထိုင်ရခံတော့ဘူးလားရင်းနေမလားဟုတ်မလားဒိဋ္ဌိညီရောလားဟုတ်မလားဒိဋ္ဌိညီရောလားဝိကံမနညီရောလားဝိကံမနကခွာတာညီရောလားကချုပ်တာခက်ကြံကြံလေးခွာပြီးချုပ်ကြတော့ဘောဘူးဝိကံမနညီရောလားဟုတ်ပြီလားနော်ဝိကံမနညီရောလားဝိကမ္မနာနိရောဓဆိုတာခက်ကြံကြခွာပြီးတော့ချုပ်တဲ့သဘောကိုဝိကမ္မနာနိရောဓဟုတ်ပြီလားရှေ့ခါတော့ကမိမိကတိုက်ကြည့်ပါဘလောက်တော့မဟာသနကမင်းကြီးဟုတ်ပြီလားဘယ်လိုလဲတော့မိမိကတိုက်ကြည့်မိမိကတိုက်ကြည့်ဟုတ်တယ်မလားဘလောက်တော့မဟာသနကမင်းကြီးဟုတ်ပြီလားတိုက်ကြည့်လို့လည်းသူအုပ်ချုပ်ရှင်တော့ဘူးလေနော်တိုက်ကြည့်လို့လည်းသူအုပ်ချုပ်ရှင်တော့ဘူးလူကောင်းသူကောင်းတွေကိုလည်းသူမအုပ်ချုပ်ခြင်းတော့ဘူးဒါနာပြုသီလဆောက်တည်တဲ့လူတွေပုံမှန်သူမအုပ်ချုပ်ခြင်းဘူးလူသုံးလူမိုက်တွေပုံမှန်လည်းသူမအုပ်ချုပ်ခြင်းဘူးဟုတ်ပြီလားငါးပါးစစ်ပါးဆယ်ပါးကိုးပါးငါးပါးစစ်ပါးကိုးပါးဆယ်ပါးအစိုက်တော်အဖြစ်သီလဆောက်တည်နေတဲ့ပုဂ္ဂိုလ်ရဲ့ပုံမှန်လည်းသူမအုပ်ချုပ်ခြင်းတော့ဟုတ်ပြီလားနော်ကတိုင်းပရိကံဘာဝနာသိပြနေတဲ့ဒီနေ့ရောဂီတပည့်ရောအပေါ်မှာလည်းမအုပ်ချုပ်ခြင်းတော့နော်အဲဒီလိုမအုပ်ချုပ်ခြင်းနဲ့အတွဲအထက်ခုနှစ်ထပ်ရှိတဲ့နာကြက်တာထက်သုံးထပ်ဒီမှာရောက်နေတဲ့တော့တပိုင်းပရိက္ခဏပထမကတိုင်းအာဘောကတိုင်းဤသောကတိုင်းစိုက်တဲ့ကတိုင်းပရိက္ခဏသိဉာဏ်ဟုတ်ပြီလားနည်းရတွက်ကြည့်မယ်ဆိုလို့ရှိရင်လေးလက်ကြာသွားပြီဟုတ်ပြီလေလက်ကြာသွားတဲ့ခါသူစဉ်းစားငါတန်းယူပြည်သားတွေပေါ်မှာလဲမဟုတ်ချုပ်ခြင်းတော့ဒေနတော်ကြီးမှာလဲနေလို့မဖြစ်တော့တခုခုတော့ငါလုံးမှာပဲဆိုတော့တပိတ်ပရိက္ခယာကြီးရှာခံမစိတ်ပွဲပြီးတော့ရေပိတ်အသွင်နော်ရေပိတ်ဟာအသွင်ဝေါ်ပြီးတော့နန်းကျောက်ဟုတ်လားဒေနကျောက်အဲ့ဒီချိန်ကပဲဘယ်လိုသိထားပြီးတော့သင်ညာစပ်တယ်ဆိုတော့ငါနဲ့ပြင်ငါကြတယ်ဒီနတ်တော်ဘောကထွက်တော့မယ်ထွက်တော့မယ်တဲ့နော်ဒီနတ်တော်ဘောမှာသမနေရင်တော့ဟုတ်ပြီလားနော်ဒီကဘာတွေလုပ်တယ်ကတိုင်းပရိက္ခဏတွေလုပ်ထားတယ်ကတိုင်းဘာဝနာကမ္မဋ္ဌာန်းတွေသိရနေတယ်ဟုတ်ပြီလားလေးလာလဲပြင်ညက်ပြင်ငါမနဲ့ငါထွက်တော့မယ်ဟုတ်ပြီလားဘယ်ထွက်တော့မှာတော့ထွက်တော့မှာပေါ့ဟုတ်ပြီလားလည်းငါမနဲ့ငါထွက်တော့မယ်အဲ့လိုကြံသေးနေအဲ့ဒီချိန်ကမှပဲဒီဝိဒေဝိစိုက်တဲ့မိဖုရားခွန်ရာတို့ကလည်းမိဖုရားခွန်ရာတို့ကလည်းဒီဒီဝိဒေဝိမိဖုရားခွန်ရာခွန်ဒီညီမတော်တို့ငါတို့အရှင်မင်းဝိညာဉ်ညက်တာမဖူးမြင်ရတာလဲလေးလာကြာသွားပြီလေးလာကြာသွားပြီလည်းငါမနဲ့ကြာရင်ငါတို့အရှင်ဘုရင်မင်းမင်းမင်းမြဖူးမြင်ရအောင်အကုန်လုံးလာကြပါဟိုတောင်းတောင်းနေဝတ်ပြီးလာကြပါအဲ့ဒါကိုခေါ်ပြီးတော့ဒီမှာလဲအပြည့်အစုံလောက်တာတော့ဟုတ်ပြီလားမှန်ပါနော်
ဒါနဲ့တို့တို့ပြောကြပါတို့လက်ညမနဲ့အာယုတက်လို့အမင်းရောက်လာတဲ့အခါအဲဒီမိ900ကလည်းဘုံအထက်ခုနှစ်ထပ်ရှိတဲ့အထက်ဆုံးသက်အတဲမဟာဒနကမိသားကလည်းရတရေဟံအပွင့်ဝါပြီးတော့ဆင်းအနာဒီကတော့မတွေ့ကြဟုတ်လားအဲ့တော့မိ900ကဘယ်လိုသဘောထားရလဲ။ဩဒီအင်းမြန်။ငါတို့ရဲ့ဘယ်မိ900ကိုလာပြီးတော့တရားဓမ္မပြနေတဲ့ပြိဿကဗုဒ္ဓအစင်မြတ်ပဲဆိုပြီးတော့မိ900တွေကအဲ့ဒီဥဒ္ဓံကဘောနဝှချလိုက်ကြတယ်။ဟုတ်ပြီနော်။အဲ့တော့မိ900တွေပေါ်ဘူးလား။မအားဘူးလား။အားလည်းနော်ကိုယ်ကညာမှာကိုယ်ကညာမှာမဟုတ်ဘူးဟုတ်လားမဟုတ်တော့အားလားအားလည်းနော်ဒါနဲ့ဘဝဇဉ်ခုနှစ်ထပ်အထက်ဆုံးအထက်ရောက်အောင်ပွားပြီးတည့်တဲ့အခါကျတော့ဇာမင်းကြီးကလည်းသံဃုစိတ်ကျေတယ်နဲ့မင်းမြောက်ကစားငါးပါးမြင်လိုက်တော့မှအော်ခုနတွေ့ခဲ့တဲ့ဟာအချမ်းမဟုတ်ပါဘူးငါတို့အရှင်သခင်နဲ့ရှင်းနိုင်မယ်ဆိုတော့ရောသောသားနဲ့တခါလေးပြေးပြီးလိုက်လာတာပေါ့နော်အဲ့တော့မြင်းကြီးသားရောက်တဲ့အခါကျတော့အဲ့ဒီဥဒ္ဒရကလည်းတွေ့တဲ့အခါကျတော့ဘုရားရှင်မင်းကြီးလည်းဘာကြောင့်မလို့ဒီလိုရပင်ရံမရသလဲရပင်ရံမဟုတ်ပါနဲ့တိုင်းပြည်မှာဘယံလို့ပြီးတော့အုတ်ချုပ်ပြီးတော့နေပါစီစဉ်ဥစ္စာရနာခံစားပြီးတော့နေပါမိသားကြီးကတောင်းပါမယ်လေနော်အဲ့ဒီတောင်းပါတဲ့အခါတော့မူကြီးမရပင်နာပိကရောက်လာတဲ့အခါလည်းမူကြီးမရပင်နာပိကတောင်းပါတိုင်းသူမိသားတွေကလည်းတောင်းပါတော်မှမင်းတော့သူ့တော့မရတခါတည်းစိုက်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 နဲ့တမိတ်တွေပြီးဖွက်ထားပါတော့နော်ဟုတ်ပါဘူးဆွဲတော့လိုက်တာဘလို့ကြာဘလို့ဝေးသွားတယ်လဲဆိုတော့သုံးမိုင်ခွဲလောက်ဝေးသွားတယ်တခါဘုသုံးမိုင်ခွဲပေါ့နော်သုံးမိုင်ခွဲလောက်ရောက်တဲ့အခါကျတော့နောက်ဖက်ပြီးတော့သူကတောင်းမွေးနဲ့ရေကြီးစီးကြလိုက်အဲမှာကြည့်လို့မှတ်ကြည့်လို့နေရတော့ဒီတန်းကြီးရဘလို့တိုင်းကြီးလဲဒါကသမင်းကြီးရဲ့တိုင်းကြီးပါပဲနော်အဲ့လိုပြောတယ်ဒါဖြင့်ကောင်းပြီဟောဒီစီးမလုံးခဲ့နဲ့ဒီပြင်းလို့လို့ကျင်းရင်ဘယ်နည်းအာနာကိုကျုံ့တော်ကားတာပဲဆိုလို့ဘူးကမလိုက်ဝင်ဘူးလေဟုတ်တယ်နော်ဒါရဲ့သူကပြောသွားတယ်သူကသိတပိတ်ပရိခိယလွယ်နေပြီရောရှင်းမနာတော့ဆက်တာပဲနော်သာသာတတတပရိယအတ္တဝပြရပါလေနေသာသာသတ္တသတ္တပရိယအတ္တဝပိယပါနေယံဟဲ့တဝါသံဃာရဝေယာသံသတိဇာယမူရတောယာသံမိလာပြည့်စင်မှာအနာရောထံပြင်းတဲ့အလောင်းတော်မာဂရကမင်းဒီယာသံမိလာပြည့်စင်မှာအနာရောထံပြင်းတဲ့အလောင်းတော်မာသနကမင်းဒီယာသံမိမေလာပြည့်စင်မှာအနာရောထံပြင်းတဲ့အလောင်းတော်မာဂရကမင်းဒီယာသံအတ္တဝံရောင်ရောင်ချောချောနဲ့လင်းအလိုကိုလိုက်တတ်ကြကုန်သောဘိရဗာနိယံဖြစ်စရာခေရသုံးမဲ့ပြံများလို့ကြာကြတာကိုပြောဆိုတတ်ကြကုန်သောသာသတ္တတ္တဝိယံအရေကြောင်းရဲ့ခွန်ရာတိုင်းစီကြကုန်သောသူများတို့ကိုဟဲ့တဝံမခင်မဲ့တွင်မပြင်းတဲ့တို့သွန်ပေဆောင်ကျပြပြသားလေဗာဒိဇာယစင်ဟံဗာဒိဇာယဗာဒိဇာယစင်ဟံကျိုးခြင်းကျိုးသာဘုရားတော်စစ်ကျူရဲ့သမာဓိဝိသနိသက်သွားတော်မူလေတည်းသမာဓိဝိတရိခိမုလွယ်အရင်ဝတ်သင်္ကန်းရဲ့ဘုံဖြစ်မူလတ်တံခွေအမံသမာဓိဝိတရိခိမုလွယ်အရင်ဝတ်သင်္ကန်းရဲ့ဘုံဖြစ်မူတတ်သမာခွေမှန်ဒီမတွေ့အောင်တာလေးသက်သွားတော်မူလေတည်းသာမေသန္တာနိဗ္ဗာန်စိုက်တဲ့တရားတွေအဲ့ဒီဘုရားရှင်အတော်ကြောင်ခွာပြီးတော့ပြစ်လိုက်တယ်ခွာပြစ်လိုက်တယ်ဘယ်လိုခွာပြစ်လိုက်တဲ့အခါမှာသူမှရာဂစိုက်တော်ပြိမိတာကြီးအချုပ်ဘူးလားချောင်းနေတယ်နော်တဏှာဥပါဒံဘာစိုက်တယ်အတောင်းလို့မချုပ်ဘူးလားချောင်းနေတယ်ဘယ်အနေနဲ့ချုပ်နေရလဲဆိုတော့ဝိက္ခန္ဓနာအနေနဲ့ချုပ်နေတယ်ဟုတ်တယ်အဲဒီနေ့ဘုန်းကြီးတို့တော့ရောက်အောင်သွားပြီးတော့တရားထုတ်တဲ့ခါကျတော့ဗန္ဓမီဗန္ဓမီအားထုတ်တဲ့ခါကျတော့
လမ်းရပြီးတော့သင်္ခါရပြီးသွားတာလေနော်သင်္ခါရပြီးရောက်တော့ဝိခမဏနိရောဓအပန်းကြောင်းအောင်သူသာပြီးတော့ဒါနဥပါဒဘာအဝိဇ္ဇသင်္ခါရစိုက်ပြီးအကြောင်းပြန်ချုပ်သွားတာဟုတ်တယ်နော်အဲဒီသင်္ခါရကဘုရားပြောသွားမယ်ဆိုရင်လည်းဒီဘာမဘုရားဆိုတာဒီမှာမှာပုံတော်ပဲသူဇံနဲ့ချုပ်သွားတာကိုဟုတ်ဘူးလားအဲဒီတော့ဇံချက်နဲ့ချုပ်တာကဝိက္ခမဏနေရောတာအတန်ကြောင်ခွာပြီးတော့ချုပ်သွားတဲ့ချုပ်မျိုးဟုတ်ဘူးလားဒါလည်းဘုရားကအဲဒီမှာပရိသေစိတ်မစက်ကြဘူးလားအနေသာဒုက္ခနာတာဘုရားဘုရားစိုက်တော့ပရိသေစိတ်နော်အာနာပါနာရေလို့မစက်ကြဘူးလားသင်္ခါရဝိဓါသင်္ခါရဆိုတော့တောင်းတရားတွေမဥပ္ပါဘူးဥပ္ပတ္တကာကြတော့သူတို့ကသူတို့အတင်ကြည့်နေကြတာပေါ့နော်ဝိခန္ဓနာအနေနဲ့တော့ထောက်နေကြပါလေဟုတ်လားနော်ဝိခန္ဓနာအနေနဲ့သူထောက်နေတာပဲအဲ့ဒီဝိခန္ဓနာအနေနဲ့ထုတ်တာကိုသဘောကျတယ်ဒီမှာလည်းသဘောကျတာပေါ့ညီဟောရဟုတ်တယ်မလားညီဟောရစစ်စံနော်ဉာဏ်ကရဏညီဟောရဒီမဖြစ်တာမဟုတ်ဘူးအဘဒရားအတုံးမှတမိသွားရင်အိပ်ကြော်သွားရင်အဆိုင်တော်အဖြစ်အဲဒါကိုရောရတဲ့ဝင်းနေပြီတော့နေရပါလေဟုတ်လားအဲဒါတော့အဲဒါကြောင့်မာဇဏကမင်းကြီးကလည်းဝိသုကာမတိဝါကာမတိုင်းကျုပ်ဝိသုကာမတိဝါကာမတွေကိုခွာတော့ခွာတာပဲစွန့်တော့စွန့်တာပဲပယ်တော့ပယ်တာပဲပယ်ရင်ပယ်ရတော့လေအပြတ်မပယ်နိုင်ဘူးအမှုရာဘုရားမဆက်နိုင်ဘူးဟုတ်လားတရိယာခံတယ်ဘုရားဗန္ဓမာဘတ်နဲ့ဗန္ဓမာဘတ်တင်နဲ့ဓာရီနဲ့ဖြည့်ပြီးတော့သူဒီမှာပြီးသွားတာလေနော်အဲဒါတော့အဲ့ဒါလည်းဝိက္ခန္ဓာဤရောတာအဲ့ဒါကိုခေါ်တယ်ဟုတ်လားသမုစေတဤရောတာသမုစေတအပြတ်ချုပ်နော်ဟုတ်ပါဘူး။ဒါနာဥရာရဝိသသင်္ခါရအစရှိတဲ့ပရိဋ္ဌာန်နေမရှိဘူးလား။အဲဒီပရိဋ္ဌာန်တွေဘုဖြစ်ပြမဲ့ဖြစ်ပြမဲ့နဲ့ဟုတ်ကဲ့လား။ဒါတုံးတဲ့ပုဂ္ဂိုလ်တွေကထုံအဲ့ဒါလောကီမဲ့ပဲ။နော်။သမုဒ္ဒေကဆိုတာနောဘုဒ္ဓရာမဲ့။ဘုမဟာဒါနိဒိဋ္ဌိကပြောတယ်ဆိုတာဒိဋ္ဌာန်ဥဒိယနဲ့ဝိသုဒ္ဓိကဒုတိယကိုအပြတ်ချက်ပြလိုက်တာသမုဒ္ဒေကညောတာ။ဟုတ်လားသမုတ်စေတာကပြတ်တာညီရောကချုပ်တာအပြတ်ချုပ်ပြလိုက်တာဒါကြောင့်မင်းပြောလို့သာဘောနေညမှာရုံးကြီးတို့နောက်ဘဝမှာလူကြီးမင်းကလားအဲ့တော့လူကြီးရဲ့ဘဝတဏမချုပ်ဘူးလားချုပ်တယ်လားအပြတ်မချုပ်ကြောင်းလားလူကြီးရဲ့ဘဝတဏဗုဒ္ဓဘာသာပေါ်မှာဒိဋ္ဌာမိတ္တရာပေါအောင်ချုပ်မှာဟုတ်ကဲ့လားတရိယံချမ်းချုပ်နေလို့ဖြင့်သမုတ်စေတာညီရောကမခေါ်နိုင်ဘူးဟုတ်လားဒိဋ္ဌာနုတ္တိယနဲ့ဝိသိကိစ္ဆာကချုပ်သွားမှသမုတ်စေတနိရောဓမဲ့ချုပ်ဟုတ်လားမဲ့ချုပ်ချုပ်လို့ရှင်ပฏิသဗံပတ္တိနောက်ဆက်ချုပ်နေတာကပရိပတ္တိနိရောဓခေါ်တယ်ဒါကိုချုပ်ဟုတ်တယ်မလားမဲ့သတ်ပြီးတဲ့မဲ့ကသတ်ပြီးတဲ့ဖြစ်လို့ကအစိတ်အဟုန်နောက်ကသဗံနိဥ္ဇိတဲ့ချုပ်မျိုးကိုပฏิပတ္တိနိရောဓခေါ်ချုပ်ခေါ်တယ်လို့ဟုတ်လားအဲ့နှစ်ခုကိုသဥပါရိပေသနိဗ္ဗာန်ဒီလိုခေါ်တယ်နော်အဲ့ဒီကျုပ်သွားတဲ့သဥပါရိပေသနိဗ္ဗာန်ခေါ်နေရမှာပဲဒါမျိုးတုံးဘယ်လိုကျုပ်သွားလဲဆိုရင်သောတာပန်မဖြစ်သွားဘူးလားသောတာပန်ဖြစ်သွားရင်ဒရဂအနာဂံယန္တာကျမ်းနေဘူးလားကျမ်းနေတော့ဒရဂအနာဂံယန္တာကျမ်းပြီးတော့ဒရဂနဲ့အနာဂံကျမ်းပြီးတော့ဒီကနေ့ကြမ်းနေတယ်ကြမ်းနေတယ်အဲ့ဒါကိုသုပါတိစေတနိဗ္ဗာန်လို့ဒီကနေ့ခေါ်နေတယ်နော်မှန်ပါဟုတ်ကဲ့လားသုပါတိစေတနိဗ္ဗာန်ဟုတ်ကဲ့လားဥပဒံအကျိုးအကျံသိသေးတယ်ဟုတ်ကဲ့လားကာနုပါဒံကျမ်းကျမ်းနေမှာပေါ့ဟုတ်ကဲ့လားကာနုပါဒံကျမ်းနေတာပေါ့အဲ့ဒါကြောင့်သုပါတိစေတနိဗ္ဗာန်လို့သမုတ်စေတနဲ့ပြိပတ်တိကိုဒီလိုလဲခေါ်နေမှာလေဟုတ်ကဲ့လားမှန်ပါဘုရားသစ္စာနိရောဓသစ္စာဆိုတာနိရောဓကချုပ်တာသစ္စာကအမှန်နော်ချုပ်ကြောင်းအမှန်နော်ဘယ်လိုထွက်ရမှာလဲနိဗ္ဗာန်လွတ်ရောက်တော့ဟုတ်တယ်နော်အဲ့တော့သောတာပန်ကလည်းမလွတ်ရောက်နိုင်ဘူးသရဏဂံလည်းမလွတ်ရောက်နိုင်ဘူးအနာဂံလည်းမလွတ်ရောက်နိုင်ဘူးဘုဒ္ဓကျမ်းမှာလွတ်ရောက်သွားတယ်ညာမှာကျမ်းမှာနိဗ္ဗာန်ဟုတ်တယ်တဏှာကလုံးလုံးလွတ်ရောက်သွားတယ်ဟုတ်လားတဏှာကလုံးဝလွတ်ရောက်သွားတယ်တဏှာ
ဆိုတော့အကျွင့်အကြံမရှိအောင်ရက်ရက်သွားတယ်ဝင်ရက်သွားတယ်ဝင်ရက်ချင်းတယ်လို့နိဗ္ဗာန်နိရောဓကိုပြောတယ်ဟုတ်လားဒါကြောင့်သူ့ကိုယ်ကဘယ်လိုခေါ်မှလဲဒီတော်ဘုရားကတော့အနုဘာနိသေတနိဗ္ဗာန်ဥပဒါအကျွင့်အကြံမရှိတဲ့နိဗ္ဗာန်ဟုတ်လားအဲဒီယောဂီတွေသိနေရတဲ့နိဗ္ဗာန်ကြီးဒီဘက်ကဖြစ်ရတာဥပါဒိနိဗ္ဗာန်နိဗ္ဗာန်ဟုတ်လားသူကဒိဋ္ဌိကြောင့်လမ်းစဉ်ဒိဋ္ဌိကဟုတ်လားနော်အခုတိုင်းကြီးတဲ့အခါမှာအခုတိုင်းကြီးတဲ့အခါမှာဘုဟုနာဟုတဏှာဥပါဒံဘဝဒိဋ္ဌိငါနာဆိုတဲ့အကြောင်းကမရှိဘူးပေါ့မရှိဘူးမရှိတော့သူချက်မနေဘူးလားချက်နေတယ်ဘဝတဏှာဆိုတာတော့အပြတ်ချက်မနာဘူးလားအပြတ်ချက်တာတော့ငြိမ့်နေဘူးလားဒီငြိမ့်နေတာကိုမြေတော်တာတော့ဘောလေကျင့်ကြံတဲ့ဥပါဒဏ်ကြီးကရှိနေပြီလေ။အဲ့ဒါကိုသဥပါဒိဒိဋ္ဌိမြတ်။ညာဖြစ်သွားလို့ရှိရင်နိဗ္ဗာန်။ဟုတ်တယ်။ဘယ်ညက်သွားလဲ။ဟုတ်တယ်။ဘယ်ညက်ပြီလဲဆိုတော့ဘယ်ညက်တယ်ဆိုတော့သူ့ကိုတဏှာကိုမရှိတော့ဘူး။ညာနဲ့တဏှာအတုံချုပ်၊ကာမတဏှာချုပ်၊ဘဝတဏှာကသောတပန်ကချုပ်ခဲ့သောတပန်က။နော်။ညက်တယ်ဆိုတော့ကာမတဏှာကချုပ်သွား။ဟုတ်တယ်။တဏှာကရှိတော့ဟုတ်လားတဏှာကိုမြင့်ကြတာကိုနိဗ္ဗာန်ညီရောတာမြင့်ရောက်ပြီးတော့ချုပ်သွားတယ်ချုပ်ညောနော်အဲ့ဒါကိုအနုပါတိသေပနိဗ္ဗာန်လို့ပြောကြတယ်တဲ့ဘူးလားသတ္တဝါယတရားဟံအနာဂတ်တွေကဒီဘက်မှာရှိပါသေးတယ်ဟုတ်တယ်မလားနော်ဒီကာမရာဂကိုဘယ်သူမပဲနိုင်ကာမရာဂဒုတိယကိုမပဲနိုင်သေးဘူးနော်အကုန်လုံးမပဲနိုင်လို့ချွေထားပြီးတော့ဒီပဲနေရတယ်ဟုတ်ပြီလားအဲ့ဒါကိုလုံးမြအောင်ပြည့်တဲ့အပယ်မျိုးကတော့ဉာဏ်ဓာတ်မှာနိဗ္ဗာန်နိရောဓဟုတ်တယ်ဘုရားတင်းနေနော်အဲ့တော့ဒီမှာသမုစေတနိရောဓကိုမဲ့လို့မပြောတတ်ဘူးလားဘုရားဆိုင်လျက်တော့ဆိုင်လျောက်တော့တင်းတင်းနဲ့ဝိသိကိစ္စဆိုင်လျောက်တော့သူလည်းလုံးမြောက်တာပါပဲဟုတ်တယ်မလားဒါရင်းကမလို့ဟောကြောင့်မလားဆိုင်လျောက်သူ့ပုဂ္ဂိုလ်နဲ့သူ့အထက်ရောက်ဟုတ်တယ်မလားလို့တော့ဒီကောင်မနိုင်တာတော့မရဘူးပေါ့လုံးမြောက်တာပဲဟုတ်တယ်နော်အဲ့ဒါကိုသဥပါတိတ္တနိဗ္ဗာန်ကိုအယုံပြရတာဒီမှာဒီဉာဏ်နဲ့ကြတော့အနုပါတိတ္တနိဗ္ဗာန်ဒါရင်ပြိဋ္ဌာန်မဟုတ်ဘူးအသက်ရှင်ဆုံးကိုသူ့မှာပယ်ကြအနုတရမရှိတော့ပယ်ကြကိရိတာမရှိတော့ပယ်ကြကိရိတာတွေကလုံမြောက်သွားတာကိုအနုပါတိတ္တနိဗ္ဗာန်ဒီလိုခေါ်နော်ဟုတ်ပြီလားသဘောပေါက်ပြီလားနော်ငါတို့ပဲမှတ်တာပါနော်အဲ့တော့ကိလေသာပင်ခုဆိုတာဟာနော်ကိလေသာတွေချုပ်ပေါ်မှုဆိုတာဟာကိလေသာတွေချုပ်ကြံတရားနေရောတဲ့ပစ္စာပေါ်ဖို့လိုရတယ်နော်မလိုရဘူးနော်အားပါလားကိလေသာတွေချုပ်ပေါ်မှုကိလေသာတွေဝိပတ်ပေါ်မှုကိလေသာတွေနောက်ထပ်ဥပတ်အောင်လုပ်ရတယ်ဆိုတဲ့သဘောတရားလည်းကောင်းပါဘူးနော်ဘာကြောင့်မလိုဘူးတည်းလဲဘယ်လိုသိလဲညာရရှိတာအနာမတက်ကသံဃာကစပြီးတော့ယနေ့ကြအောင်ညာကစိုက်တော့ကိတ္တာနေနဲ့သံဃာနဲ့ဘုရားကြာလာမှမသိပဲဟုတ်ပြီနော်ယခုတော့ခိတ္တာယခုခိတ္တာခန္ဓာဘုရားသာရနောက်ပိုင်းမှာလာပြီးတော့ဒါကအကြောင်းတရားလေဒါကအကျိုးတရားပဲဒါကဒုက္ခသစ္စာပဲဒါကသမုဒိယသစ္စာပဲဒါကနိရောဓသစ္စာပဲလို့နည်းနည်းအသံပလန်ကြားရတာကိုပဲခင်ဗျားတို့အမှန်ကနေတော့ကံကောင်းများကောင်းလားသတ္တုရိသသံတေဝါခေရနေနော်ဒါနဲ့ပုဂ္ဂိုလ်တူတယောက်ကလာပြီးတော့ဒါတရားဖြစ်တရားမှန်မှန်ပဲကြားလို့ပြောနေတယ်ခင်ဗျားတို့ကယုံကြည်မှန်းလို့နည်းဟုတ်လားနော်ယုံကြည်တဲ့ယုံကြည်မှယုံတယ်ယုံကြည်တဲ့သဘောတရားရှိခြင်းမှရှိတယ်ဟုတ်ပြီဘုရားလည်းဒီမှာမှာဟုတ်ဘူးဉာဏ်နဲ့တွေ့ပါမှာသတ္တုရိသသံတေဝါနဲ့ကျေနပ်ပါဟုတ်တယ်တရားရတယ်မှန်ပါမှာဒါကဒုက္ခသစ္စာလေဒါကသမုဒိယသစ္စာလေဒီဒုက္ခနဲ့ဒုက္ခနဲ့သမုဒိယပြင်ရမယ့်သစ္စာတရားကြီးလေဟုတ်တယ်မှန်ပါဒီရောဓနဲ့မေတ္တာသစ္စာကဒီရောဓကမျက်မှောက်ပြုရမယ့်သစ္စာဖြစ်နေတယ်မလားမျက်မှောက်ပြုရမှာဒီလိုပြုဟုတ်တယ်မှန်ပါမျက်မှောက်ပြုရမယ့်တရားဖြစ်တယ်ဒီရောဓသစ္စာဒုက္ခသစ္စာကပြည့်ရမယ့်တရားသမုဒိယသစ္စာနဲ့ပြင်ရမယ့်တရားဟုတ်ကဲ့မေတ္တာသစ္စာကပွားများရမယ်တရားပွားများနေဆိုတာဘာမှမဟုတ်ဘူးဒါအကြောင်းတရားမှသိပေးဟုတ်ကဲ့ဒီသိတဲ့သဘောတရားကိုပွားများတယ်လို့ဒီလိုခေါ်လို့ဒီလိုပြောရတယ်မဟုတ်လားနော်ရည်ရည်လားဟုတ်ကဲ့
အဲ့တော့အကျုံးခက်အဟောခက်အစ်မခက်ဘူးလားခက်တယ်နော်အကျုံးအကျိုးနားလည်းသွားလို့ရှိရင်ဒီကလွယ်သလားမလွယ်ဘူးလားအကျုံးအကျိုးတော့မဘူးတယ်ပြီးတော့မနေဘူးလားမနေပါဘူးဘူးတယ်ပြီးတော့နေတယ်နော်ဟုတ်ပြီလားမှန်ပါအဲ့တော့အကျုံးနဲ့အကျိုးနားလည်းသွားလို့ရှိရင်တရားချက်ဝကျိုးတယ်ဟုတ်မလားချက်ဝကျိုးတယ်ဆိုတာကချက်ဝကျိုးတယ်လို့ပြောတာကရှေ့ပြက်ပါမှာမတက်ဖက်နဲ့ဒါလေးနဲ့ကျင်းနေတယ်ဘယ်လိုပဲနေပါပဲဟုတ်တယ်မလားသက်ကုန်ဥရပါရိသက်ကုန်ပညာမျက်စိဥရပါရိသင်္ချာဖြစ်မလားဘုရားသင်္ချာလေဉာဏ်ဥရပါရိဉာဏ်ကြီးပေါ်မလားဘုရားသက်ကုန်ဥရပါရိဉာဏ်ဥရပါရိဟုတ်လားပညာဥရပါရိသင်္ချာဉာဏ်ကြီးပေါ်မလားဘုရားနော်ပညာဉာဏ်ဆိုတာဘယ်နှမဉာဏ်ကြီးပေါ်ပေါ်လာတာသက်ကုန်ဥရပါရိသက်ကုန်ဥရပါရိသက်ကုန်ဥရပါရိဉာဏ်ဥရပါရိပညာဥရပါရိဝိဇ္ဇာဥရပါရိဒီလိုမဟုတ်လားအသိဉာဏ်ကြီးပေါ်မလားဘုရားသက်ကုန်ဥရပါရိအာနုရပါရိပညာဥရပါရိဝိဇ္ဇာဥရပါရိအာနောကောဥရပါရိအာသောကုအမင်းရောက်ပြီးပေါ်မလားဘုရားဘာအမင်းရောက်လဲပညာအမင်းရောက်ပြီးပေါ်မလားဘုရားဟုတ်ပြီလားဒီတရားကပြေရမယ့်တရားပဲဒီတရားကပြည့်ရမယ့်တရားပဲဒီတရားကပြေရမယ့်တရားပဲဒီတရားကမြတ်မောပြည့်ရမယ့်တရားပဲဒီတရားကပေါ်မြတ်ရမယ့်တရားပဲဒီလိုမလေးကြည့်သွားဘူးလားနော်အဲ့ဒါလို့လက်ကြည့်ကြဘူးဘာကုန်လဲသတ္တနာသမ္ပဒါဟုတ်လားသဒ္ဒနာသိတယ်ရင်တယ်ဟုတ်ကဲ့မလားဘုရားကမပြောရဘူးလားတရားအာမထုတ်တယ်သိအောင်လို့ဒီလိုမဟုတ်ဘူးနော်တရားသိအောင်လို့ဆိုတာဒီသိရပွက်သိပြင်ရမှာပေါ့ဘူးဘာသိရမလဲကိုညာမှာအကြောင်းအကြောင်းအားရတာပေါ်လာတယ်နောက်ပြီးတော့အကြောင်းအကျိုးအားရတာပေါ်လာတယ်အကြောင်းဖြင့်ဒီလည်းဒီပဲလည်းပဲဟုတ်ပြီလားမှန်ပါတယ်နော်သိတာကဘာသိရမှာတော့ဒုက္ခကိုသိပဲဒါကဘာကိုပြရမလဲသမုဒိယပဲဟုတ်လားဒီလည်းဒီပဲလည်းပဲဟုတ်တယ်မလားမြေကောင်းလည်းပြုတ်သွားတယ်ကွာသွားတယ်ကသိပြီလေသဘောတရားမနေဘူးလားအဲ့ဒါညင်းနေမလားညင်းနေပါပါညင်းနေတာမလားနော်အဲ့ဒါဒီလည်းဒီပဲလည်းပဲသွားတယ်ကွာမြေကောင်းလည်းပြုတ်ဒီလိုမနေဘူးလားသစ္စာလေးပါမနေဘူးလားအဲ့တော့ဘယ်တော့မှစပြောတာကိုလေးကလေးဖြစ်လာပြီဒုက္ခနဲ့ဘာရောဒုက္ခနဲ့ဒုက္ခကိုရဒုက္ခကအမြဲတမ်းသိနေတယ်ဒုက္ခသစ္စာဘယ်လိုသိရင်မင်းဝင်မလားဝင်လားဒုက္ခနဲ့ဒုက္ခသစ္စာဟုတ်ပြီလားသမုဒိယနဲ့သမုဒိယသစ္စာဟုတ်ပြီလားနောက်တော့နိရောဓနဲ့အခုနိရောဓနဲ့နိရောဓသစ္စာဒီလိုမလဲဘယ်လားမေကနဲ့မေကသစ္စာဟုတ်ပြီလားဒုက္ခနဲ့ဒုက္ခသစ္စာကိုယ်ကနေဒုက္ခသစ္စာအဆက်ဆုံးနေတယ်လို့ဝတ်သင်ရတယ်နော်အားဖြင့်ဒီလိုသင်ခဲ့တယ်လေ။နေနေကြကိုဒုတိယရောက်တော့သင်ရတော့ဗမာနာမယ်လား။ဒုက္ခစိတ်သာသမုဒယစိတ်သာပြောတယ်။ကျွန်တော်တို့ကအခုဒုက္ခမရှိပါဘူးလို့ပြောတယ်။ကျွန်တော်သင်တာ။ဟုတ်ကဲ့။ကျွန်တော်တို့ကအခုဒုက္ခမရှိဘူး။ကျွန်တော်တို့ကစားနေတယ်၊သွားနေတယ်၊လာနေတယ်၊လုပ်နေတယ်။ဒုက္ခမရှိဘူးလို့ပြောတယ်။ဒါသူပြောတဲ့ကလက်ခံနိုင်မှာမဟုတ်ဘူး။မခံနိုင်ဘူး။တော့ကဒုက္ခရှိမနေဘူးလား။နော်။ဒီဒုက္ခကိုသိယုံနဲ့သမုဒိယဟုတ်တယ်မှန်ပါဗျာ။ရေဒီယိုကိုလိုက်ကြပါမှာဟုတ်တယ်လား။ရေဒီယိုလိုက်ကြရင်ဒုက္ခသစ္စာသိနိုင်ဘူးလားသိနိုင်တယ်။ဟုတ်တယ်မှန်ပါ။ဒုက္ခသစ္စာသိလို့ရှိရင်သမုဒိယသစ္စာမပေါ်နိုင်ဘူးပဲနေတယ်။ဟုတ်တယ်လား။ရောဤတော့မှာဒုက္ခရှိတယ်ဒုက္ခသစ္စာအဖြစ်ရှင်မရှိ။ရံခါရံခါတော့ပေါ်ရင်ပေါ်တယ်မှာပေါ့မှန်ပါ။ဟုတ်တယ်လား။နော်။ရေဒီယိုမှာရေဒီယိုနော်။ဒုက္ခနဲ့ဒုက္ခသစ္စာသမုဒိယနဲ့သမုဒိယသစ္စာ၊သမုဒိယကလည်းအကြောင်းပဲ။သမုဒိယသစ္စာဆိုတာကရောအကြောင်းပဲ။အကြောင်းမင်းပဲဓာတိပြင်းတဲ့အကြောင်းပဲ။ဘာဖြစ်မလားပြည့်တယ်။နော်။ဓာတိပြင်းတဲ့အကြောင်းကိုသတ်ခိုင်းတာမဟုတ်ဘူးလား။နော်။အကြောင်းလေးသတ်လို့မရဘူး။ဝင်နေလား။အောင်သိကျွေးလာမယ်။နော်။အကြောင်းလေးသတ်လို့မရဘူး။ဟုတ်တယ်မလား။နော်။အကြောင်းဒီရောတာနဲ့ဒီရောတာထုတ်တယ်ထုတ်တယ်ဘယ်လိုမပြောဘူးလားထုတ်ကြောင်းဒိဋ္ဌိကထုတ်ကြောင်းမနေဘူးလားထုတ်တယ်ထုတ်တယ်ဒီလိုတာပြစ်တာပြောလို့ရအောင်ရအောင်ထုတ်တယ်ထုတ်တယ်ဒီလိုတာပြစ်တာပြောလို့မရဘူးဟုတ်တယ်မလားခရိကထုတ်ကြည့်တယ်ဝိခမနာထုတ်ထုတ်ကြည့်ဟုတ်တယ်မလားသမုဒ္ဒေကထုတ်ဆိုရင်ဒီလိုတာပြစ်တာပြောလို့မနေလက်ခံနေဘူးဟုတ်တယ်မလားဘာဖြစ်လို့လဲဆိုတော့မင်းနဲ့နေပါဆိုရင်နေပါနေပါလေနေပါပြီတကားကြည့်ဒီသမုဒ္ဒေကဒီလိုတာမှာနော်ဒီနေ့ဝိသေကိတာအပြတ်ချုပ်သွားမယ်။ချုပ်သွားတော့အလိုက်ထိုက်
မဲ့ကိုနိဗ္ဗာန်လို့ခေါ်နေတာခေါ်တဲ့ဉာဏ်ရှိတယ်။မဲ့လည်းနိဗ္ဗာန်ဟုတ်တယ်။အဲဒီပရိပတ်တိနိရောဓဆိုတာနောက်ထပ်တစ်ဖန်နော်မဲ့ချုပ်ပြီးသားကိုဘုရားမတန်လို့ပြီးအောင်နေနေရေးချတာလည်းမဟုတ်လား။ဒီပြနောက်ထပ်ရေးချတဲ့ဘုံမျိုးပဲပရိပတ်တိနိရောဓဆိုတာခေါ်မှုပြီးတော့ဟုတ်လား။အဲဒါကိုခေါ်ချက်ခေါ်တယ်။အဲဒါမဲ့လည်းနိဗ္ဗာန်ခေါ်လည်းနိဗ္ဗာန်ဒီလိုဟာပန်းတယ်။နောက်တစ်ဖန်ကောင်းမလားဘုရား။ဟုတ်တယ်လူတို့လည်းပုံကုန်နဲ့လိုက်ပြီးလူရမယ်ကိစ္စဖြစ်နေတယ်ဟုတ်တယ်တချို့ပြောပါတယ်ဘယ်လဲနိဗ္ဗာန်ကိုလဲနိဗ္ဗာန်ဒါလည်းနိဗ္ဗာန်မရှိဘူးလားဟုတ်ပါလားအဲ့တော့ကိုကျူးသားရပါကနိဗ္ဗာန်လွန်ရောက်ပါအဲ့ဒါလွန်ရောက်ရမလဲရာဂစိုက်တဲ့ပြိတ္တာအဖို့ပုံအောင်လွန်ရောက်သွားတာဟုတ်ပါလားနော်တော်ပါမလားမှန်ပါလားအဲ့ဒါညာနာဖြစ်အောင်မတော်ဘူးလားညာနာဖြစ်အောင်သွားတဲ့ကိစ္စဟုတ်တယ်အဲ့ဒီဝိသေသပြုတ်တဲ့ဆိုရင်သမုတ်စေရနဲ့ပြိပတ်ပြီးရောင်ရခပါလားနော်ဘယ်လိုမှမလားအဲ့တော့အဲ့ဒီသစ္စာလေးပါးမှာဘောရအကင်းနဲ့ပြောခဲ့တယ်ဒုက္ခနဲ့ဒုက္ခသစ္စာသမုတ်ရနဲ့သမုတ်ရသစ္စာနိရောဓနဲ့နိရောဓသစ္စာမေဃနဲ့မေဃသစ္စာသစ္စာထိုက်တဲ့သဘောတရားသိဘုရားဒုက္ခနဲ့သစ္စာမထိုက်နော်ရက်သေးလို့ရတယ်မှာကိလေသာတွေပြောနေတာဟာဒုက္ခသစ္စာသိလို့ပြောတာမဟုတ်ဘူးဒါလို့မပြောရဘူးနော်အကြောင်းအကြောင်းဆိုရင်တော့ပရမတ်ထအကြောင်းကြီးဟာသမုဒိယသစ္စာမဟုတ်ဘူးပရမတ်ထအကြောင်းကြီးသိမနေဘူးလားနော်ပရမတ်ထအကြောင်းကြီးသိနေတယ်နိရောဓချုပ်ပြဆိုတာချုပ်တိုင်းနိရောဓမဟုတ်ဘူးဟုတ်တယ်မလားနော်ချုပ်ကြောင်းဖြစ်မှာရာဂစိုက်တဲ့ကိတာတွေချုပ်ကြောင်းဖြစ်မှသာလေသစ္စာတတ်တယ်ဟုတ်မလားမေဃဆိုတာကလည်းမေဃဆိုတာဟာလမ်းလို့လည်းမပြောခဲ့ဘူးအကျင့်လို့လည်းမပြောခဲ့ဘူးကျင့်နိုင်ကျင့်တတ်အသိကောင်းလို့ပြောနေမှာမပြောနိုင်ဘူးနော်ဟုတ်တယ်မလားကျင့်နိုင်ကျင့်တတ်နိဗ္ဗာန်ကိုအာရုံပြုလို့ရတော့မရဘူးဟုတ်မလားကျင့်နိုင်ကျင့်တတ်နိဗ္ဗာန်အာရုံပြုလို့မရဘူးဟုတ်တယ်မလားနော်ဝိပဿနာအမျိုးမျိုးရှိတာပေါ့ဝိပဿနာအမျိုးမျိုးရှိတဲ့ဒါဝိပဿနာတိုင်းလိုက်မှပြုလို့နေမှာအာရုံပြုလို့မရဘူးဟုတ်မလားအာနာဘဝတိုင်းလိုက်မှရောအောင်နောက်ဘဝနိဗ္ဗာန်ရောအောင်နောက်ဘဝဘာလို့ပြောရတာသံသေးဒီကအာဂါလိကအိပ္ပတိကအောဘနိကအစိုက်တဲ့ဂုံနေနဲ့ဖြစ်နေတယ်ဖြစ်သွားလို့လက်မှောက်ရစ်ဟုတ်တယ်နော်ယခုလုံးရင်ယခုနဲ့ယခုအတော့ရင်ယခုနဲ့မှပြုနိုင်တဲ့နိဗ္ဗာန်ဟုတ်တယ်မလားနိရောဓသစ္စာဟုတ်ပါလားနော်ရဲပြီမလားရဲပြီလားအဲ့တော့တရားတရားနဲ့မနေ့ကလည်းပြောခဲ့သေးတယ်အတ္တဒိဋ္ဌိသောအတ္တဒိဋ္ဌိသောဘယ်လိုမဟုတ်ဘူးနော်အတ္တဒိဋ္ဌိသောသာသနာသံဃာမရခြင်းမှာသာသနာသံဃာမရရင်ဘာဖြစ်ဘေးတစ်ခုမပြောရဘူးအတ္တကမသောဘတရားမှမှန်တဲ့ဘေးဘယ်လိုမဖြစ်နိုင်ဘူးနော်ဒါလည်းဘယ်တစ်ခုလည်းမနေဘူးလားဘယ်တစ်ခုလို့နေလဲဟုတ်တယ်မလားအဲ့တော့တရားကြားတယ်ညားတယ်ဆိုတာကလည်းသူ့အတွက်လားကို့အတွက်လားသူများနဲ့ညာဖြစ်ဘူးလားသူများဆက်ဆံပြောဖို့လားဟုတ်ပါဘူးနော်မပြောနဲ့နော်ဟုတ်ပါလားဟုတ်တယ်မပြောနဲ့နော်ဟုတ်ပါလားကို့ဟာကိုသံဃာဝတ်ကဘယ်လိုကျုပ်မလဲသံဃာဝတ်ဆိုတာအကျုံးကြီးဘယ်လိုကျုပ်သွားမလဲအကျုံးတရားတွေကဘယ်လိုလွတ်သွားမလဲဟုတ်ပါလားနော်ညာသမားရဲ့ဘုရားဘာသာဆိုတာနည်းနည်းပါပဒုက္ခရောက်တာလို့ပြောနေကြတာတော့မပြောရဘူးဘုရာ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 းအကျိုးပူဇော်တာအကျောင်းပူဇော်တာအကျိုးသိရတာအကျောင်းသိရတာမသိရတဲ့ကစဉ်းစားရတယ်ဒီပူတရားဟာသိနိုင်မှာမလားလူနဲ့လူတွေရောက်ရန်နဲ့ရန်အရာသိနိုင်မှာမလားသိနိုင်ပါဘူးပူတဲ့ကပူပါတဲ့အကျိုးပူဇော်တာအကျောင်းပူဇော်တာအကျိုးတရားကတော့ဘုမမခင်အကျောင်းတရားမှသိလို့ရှိအကျောင်းပူတာလုံးအောင်လုံးဖိုင်အောင်လုံးမှာဟုတ်တယ်အကျိုးသိရတာအကျောင်းသိရတာနာလို့ပြန်လာမှာဟုတ်ပါလားနော်အကျိုးသိရဆိုတာဘုရားတော်မှာမကြည့်နိုင်ပါဘူးအကြောင်းကြောင့်သိရဘူးကတော့ရောတောင်းလို့မလုပ်နိုင်ဘူးလုပ်နိုင်တယ်နော်
ဒါကြောင့်သင်ရပဲလို့ကိုယ်အပညာပိုင်းလာလို့ရှိတယ်အပညာရလာလို့ရှိတယ်ဒါကြောင့်သင်ရတာပဲလို့သိလိုက်လို့ဒီအကြောင်းကိုချုပ်လဲဆုံးတယ်ဟုတ်တယ်နော်ဟုတ်ပါလားလို့ဆိုရင်အကြောင်းကဖြစ်ရမဖြစ်လာမလဲဖြစ်ရဖြစ်တော့ကံမြောက်ဘူးကံမြောက်ပြီးတော့နောက်ထပ်ဒီရမှာဒီကံမြောက်ပေါ်ခဲ့တာမဟုတ်ဘူးမပေါ်ရင်ကမ္မနိရောဓမဖြစ်ဘူးနဲ့ကမ္မနိရောဓလက်ကမ်းပြောရင်ဟုတ်တယ်နော်လက်ကမ်းကံဆိုတာကံဟောင်းကြောင်းကံဟောင်းဆိုဟုတ်တယ်ကမ္မနိရောဓကမ္မနိရောဓဆိုတာဘာလဲလို့သိမယ်ဒုတိယကံဟောင်းလို့ပြောဟုတ်တယ်ဒါကြောင့်ဝိပဿနာကအနုမယမရှိဘူးအနုမယမရှိဘူးတရားထုံးမဖြစ်ဘူးတရားထုံးဝိပဿနာဘုရားလည်းဟုတ်တယ်လက်ကမ်းနိရောဓဒါတော့သစ္စာလေးပါးနဲ့သုံးသွားတယ်နောက်ဒီသစ္စာရဲ့အမြတ်ကိုဖတ်ပြောမှာဟုတ်တယ်နောက်သစ္စာရဲ့အမြတ်ကသစ္စာဒုက္ခသစ္စာရဲ့အမြတ်ကလေးချက်ရှိသမုဒိယသစ္စာလေးချက်ဒီရောဒသစ္စာအမြတ်ကလေးချက်မေဃသစ္စာအမြတ်ကလေးချက်ဟုတ်တယ်ဆန်းမင်းစမ်းနေလားမင်းကဘာကြည့်ရလဲဟာမင်းလားဒါကတော့ဟုတ်ပြီ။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 နာမည်နာမည်တော်ရင်ကျိုးနားနဲ့တော်ပြီအာထုတ်ရတာအနိစ္စဒုက္ခအနာတ္တပြုလို့မင်းရဲ့ဟုတ်တယ်ဒါကအကြောင်းတရားပဲဒါကအကျိုးတရားပဲဟုတ်တယ်ဒါကအကြောင်းတရားပဲဒါကအကျိုးတရားပဲတော်ပြီနေတာအကြောင်းနဲ့အကျိုးနားနေတယ်ဆိုတာဟာသိမှဒီမှာအကြောင်းအကြောင်းမှသိရမင်းကသစ္စာဝိမနေဟုတ်တယ်သိတဲ့ဘောကြီးကဝိမနေအဲ့ဒါဝိမနေတာဘယ်ကိစ္စလာလို့ရှိရင်သစ္စာဘာသာကိုသစ္စာကိမှာကိုမနိုင်ပါဘူး။ဟုတ်လား။နော်။ဒါကြောင့်သစ္စာကိုသစ္စာတွားရ။ဟုတ်လား။တော်ရပြုတ်။ဟုတ်လား။နော်။ဉာဏ်တော်ဝိညာဉ်မူနဲ့သက်ကြံနာနာမျိုးမတနော်။ဉာဏ်တော်ဝိညာဉ်မူနဲ့သက်ကြံနာနာမျိုးမတနော်။ဧဝံမေဝါဇောဟောတော်ဇတ်တုရာနေလေ။ဘောဂုံရောဤပေါင်းလို့သက်ကြံနာတန်လို့မင်းသာတို့ဤနာမည်ဝရဏနိဒတ်ခြင်းမဖြစ်တော်မူတတ်သောဘောရသောရာလေး။ဝါရညာသိသောရှင်ဘောဓိညောင်း၌မူလအရေမောတ္တပါရိဟောင်းသောကြောင့်ဖြစ်တော်လာသောအပရာဇိတပင်တော်ရ၌ဒေဟံသောယတမနာဘကိုအောင်မြင်တော်မူရသို့ဒေဝမေဝတိရတုတရာယံဒေဝသမဂါရှင်ရောင်းရပေါင်းတော်ဝါဒေဝံအကြောင်းသံယအောင်ရအောင်ကြောင့်မင်္ဂလာရောင်းခြင်းမဟုတ်ဖြစ်ပါလေသောအဖြစ်ဖြစ်တော်ရမေရံအကြောင်းတရားအောင်ရအောင်ရမေရံကောင်း၌သောတော်ဆောင်မဲ့ရှင်ရောက်ရတောင်းတော်ပြန်ရတုတရားဟောအောင်ရပါစေအောင်ပါစေအောင်ရပါနေတော်အောင်နေတော်ဟုဘဂဝါပရိသေမေဟောအောင်ကြရဲ့အောင်နန္ဒာတို့ခေါ်နိုင်ပါစေသောဒီရားကိုသာသနာ့ဘုရားရှင်ကိုဆက်လက်ပြုပါစေ။အားလုံးပါ